ဒီပေးသွားတဲ့ပြည်သူတွေကိုကျေးဇူးတင်တယ်ဆိုတာကျွန်တော်အမှတ်တရပြောချင်တယ်တုံးတော့လိုက်တော့ဗျာအဲ့ဒီလိုဒါစီရတဲ့ကျွန်တော်တို့ကဒီအုတ်လန်းကြီးကရုံးရှိမှာကျွန်တော်တို့တရားဟောပဲလုပ်လို့ရပါတော့အဲ့ဒါကျွန်တော်တို့သိကြိုက်သွားတာပေါ့ရှင်းရှင်းပြောရင်ကျွန်တော်တို့မြတ်တာပေါ့ဗျာဘုရားကိုတက်ခွင့်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဘုရားဟောပြုဆုတောင်းပြီးတော့ဒီစီစီပြန်လူစုခွဲလာ
ကျွန်တော်တို့ကောင်းယူနေကြောင်းကျွန်တော်တို့ကုရုနေကြောင်းကျွန်တော်တို့သူတို့ရဲ့တရားရဲ့အလို့အတွက်တော့အောင်တန်းစုကြည်နေတကွာနိုင်ငံရဲ့အကျဉ်းသားတွေအားလုံးလုံခြုံရေးအတွက်ပေါ်တီရွှေကုန်းတိုင်းနိုင်ငံမြေပေါ်မှာပစ်စာပြုပြီးတော့တက်တဲ့တန်ခမ်းနဲ့ဝေါ်တူတာဒေသအတွက်ဒီလိုလူကြီးခင်ဗျာကျွန်တော်တို့ရဲ့ခေါင်းဆောင်ပါဝင်နိုင်ငံရဲ့အကျဉ်းသားတွေဟာမတရားဖမ်းဆီးခံရတဲ့ဆိုတာအား
你看你啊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 你看你
你说的都接到爷们，该俺妈，这咋做完的？该俺妈，这咋做完的？该俺妈，这咋做完的？